1982ခုနှစ်မြန်မာနိုင်ငံတရားစီရင်တော်စာမျက်နှာနံပါတ်85ဦးအောင်ပုနှင့်ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်ဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြပြဖြိုးနှင့်တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါစောမင်းမှဖတ်ကြားခြင်းဖြစ်ပါသည်ပြမှုဆိုင်ရာအထွေထွေလျှောက်လွှာဥက္ကဋ္ဌဖြစ်ဥခင်စာမုံအဖွဲ့ဝင်များဖြစ်ဦးမြကျော်နှင့်ဦးအေးမောင်တို့ပါဝင်သောဗဟုတရားစီရင်ရေးအဖွဲ့ရှိတွင်ဦးအောင်ပုနှင့်ပြည်ထောင်စုဆိုရှယ်လစ်သမ္မတမြန်မာနိုင်ငံတော်ပြမှုဆိုင်ရာကျင့်သုံးဥပဒေပုံမှ342/1ငါပါပြဋ္ဌာန်းချက်တရားခံတဦးအပေါ်မမှန်တသက်ခံခြင်းပြမှုအတွက်တရားစွဲလျင်ဗဟုတရားရုံးဤခွင့်ပြုမိတ်လိုခြင်းဆုံးဖြတ်ချက်ဥအောင်ပူသည်ပြမှုဆိုင်ရာကျင့်သုံးဥပဒေပုံမှာ342/1အရတရားခံပြတသက်တဦးအနေဖြင့်တသက်ခံခဲ့ခြင်းဖြစ်ကြောင်းတွေ့ရသည်ဤသို့တသက်အဖြစ်အစစ်ခံသောတရားခံတဦးအပေါ်ဗဟုတရားရုံးဤခွင့်ပြုမိတ်ပါရှိမှသာလျှင်မမှန်တသက်ခံခြင်းပြမှုအတွက်တရားစွဲခွင့်ရှိကြောင်းပြမှုဆိုင်ရာကျင့်သုံးဥပဒေပုံမှာ342/1တွင်ပြဋ္ဌာန်းထားသည်ယခုအမှုတွင်ဗဟုတရားရုံးဤခွင့်ပြုမိတ်မရှိပေထို့ကြောင့်ဦးတန်းတင်အနေနှင့်ဦးအောင်ပုအပေါ်ပြမှုဆိုင်ရာဥပဒေပုံမှ193ရဆွဲဆိုခွင့်မရှိခြင်းလျှောက်ထားသူအတွက်ဦးလှရှိန်ဗဟုတရားရုံးရှိနေလျှောက်ထားခံရသူအတွက်ဦးခင်မောင်ဦးဥပဒေဝန်ထမ်းအဆင့်1ဘီလင်းမျိုးနယ်တရားရုံး1982ခုနှစ်ပြစ်မှုဆိုင်ရာအမှုကြီးအမှတ်220၌ဦးတန်းတင်ကဦးအောင်ပုအပေါ်ပြစ်မှုဆိုင်ရာဥပဒေပုံမှာ193အရတရားစွဲဆိုထားသဖြင့်ထိုအမှုကိုပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုံမှာ961ကာကြီးအရပယ်ဖျက်ပြရန်အတွက်ဦးအောင်ပုကဗဟုတရားရုံးသို့လျှောက်ထားသည်ကြိုက်ထိုမျိုးနယ်တရားရုံး1988ခုနှစ်ပြစ်မှုဆိုင်ရာအမှုကြီးအမှတ်69၌ဦးမြင့်သိန်းကဦးအောင်ပုအပေါ်ပြစ်မှုဆိုင်ရာဥပဒေပုံမှာ420အရတရားစွဲဆိုခဲ့သည်ထိုအမှုတွင်ဦးအောင်ပုအပေါ်စွဲချက်တင်သဖြင့်ဦးအောင်ပုကပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုံမှာ342/1အရတတ်သိခံခဲ့သည်ထို့သောတတ်သိခံရ၌ဦးအောင်ပုသည်မမှန်တတ်သိခံသည်ဟု၍ကြိုက်ထုံမျိုးနယ်တရားစီရင်ရေးအဖွဲ့ဥက္ကဋ္ဌဦးတန်းတင်ကဦးအောင်ပုအပေါ်ဆွဆွဲလျက်ပြစ်မှုဆိုင်ရာဥပဒေပုံမှာ193အရကြိုက်ထုံမျိုးနယ်တရားရုံး1980ပြည့်နှစ်ပြစ်မှုဆိုင်ရာအမှုကြီးအမှတ်309၌ဓာတ်ရိုက်တရားစွဲဆိုရာမွန်ပြည်နယ်တရားရုံးကအဆိုပါအမှုကိုဗီလင်းမျိုးနယ်တရားရုံးသို့လွှဲပြောင်းပေးခဲ့ရာမှဤအမှုပေါ်ပေါက်လာခဲ့ခြင်းဖြစ်သည်ဦးအောင်ပုသည်ပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုံမှာ342/1အရတရားခံပြတသက်တဦးအနေဖြင့်တသက်ခံခဲ့ခြင်းဖြစ်ကြောင်းတွေ့ရသည်ဤသို့တသက်အဖြစ်အစစ်ခံသောတရားခံတဦးအပေါ်ဗဟုတရားရုံးဤခွင့်ပြုမိတ်ပါရှိမှသာလျှင်မမှန်တသက်ခံခြင်းပြစ်မှုအတွက်တရားစွဲခွင့်ရှိကြောင်းပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုံမှာ342/1တွင်ပြဋ္ဌာန်းထားသည်ယခုအမှုတွင်ဗဟုတရားရုံးဤခွင့်ပြုမိတ်မရှိပေထို့ကြောင့်ဦးတန်းတင်အနေနှင့်ဦးအောင်ပုအပေါ်ပြစ်မှုဆိုင်ရာဥပဒေပုံမှ193အရတရားစွဲခွင့်မရှိချေအထက်ပါအကြောင်းများကြောင့်ဦးအောင်ပုဤရှောက်ထားချက်ကိုခွင့်ပြု၍သူ့အပေါ်စွဲဆိုထားသောဘီလင်းမျိုးနယ်တရားရုံးဤ1982ခုနှစ်ပြစ်မှုဆိုင်ရာအမှုကြီးအမှတ်220ကိုပြစ်မှုဆိုင်ရာကျင့်သုံးဥပဒေပုံမှာ961ကာကြီးအရပယ်ဖျက်လိုက်သည်